မင်္ဂလာပါရှင်စာရိခာဒီနေ့ကျမစက်တောင်မန်ငမြိုင်စပြုတ်လေးလုပ်ပြသားမှဖြစ်ပါတယ်စက်တောင်မန်ပထမအဆုံးကျမစာရိထည့်ပြီးတော့တည်တည်ချချာဆေးလိုက်ပါတယ်ရှင်စက်တောင်မန်ငမြိုင်စပြုတ်လေးအတွက်ကျမတို့ကပထမအဆုံးဆွနှင်းလိုပါတယ်နောက်ပြီးတော့စာအနေငယ်လိုပါတယ်ငမြိုင်ဆွပြုတ်ဖြစ်တဲ့အတွက်ကြောင့်မို့ငမြိုင်အနေငယ်ပါထည့်ပါတယ်ပြီးရင်အားလုံးကိုတမအောင်ကျမတို့လက်ကလေးနဲ့ပဲဖြစ်ဖြစ်ဇုံလေးနဲ့ပဲဖြစ်ဖြစ်မှွေပြရမှာဖြစ်ပါတယ်ကိုကန်ဒီမှာစက်သားမဝက်သားမထည့်ရှင်နေဆိုလဲရပါတယ်ဒါလေးကတော့ထိုင်းစတိုင်လေးပါနော်ပြီးရင်တော့စက်သားလေးတွေထည့်စက်ယူလဲရတယ်စက်တောင်မနဲ့ရတယ်စက်ပောင်းလဲရတယ်စက်ဤမုံလဲရပါတယ်အဆင်ပြေတဲ့ဘယ်ရအောင်ဆိုအသုံးပြုနိုင်ပါတယ်ပထမရောဆက်ထားတဲ့ sauce နဲ့ဒါနဲ့ကိုတမအောင်ကျမတို့နေပါမယ်ပြီးသွားရင်အနည်းဆုံးနိုင်ဝက်တစ်နိုင်လောက်နှက်ထားပေးရပါမယ်နှက်ထားပြီးတဲ့နောက်ပိုင်းမှာအိုးတိုးတွေကိုကျမတို့နက်နက်မင်းအမြင့်ထည့်ပါတယ်ရှင်ဒါကတော့စက်တုံမျိုးကိုထူထောင်လာတဲ့ဟာလေးပါစပလင်းမပါမဖြစ်ထည့်ရပါတယ်နောက်ပြီးတော့ခါလို့ခေါ်တဲ့ကျမတို့ဗရေကောပါမရှိရင်ဂျင်းထည့်နိုင်ပါတယ်အကြသာမုံအနေငယ်ထည့်ပါတယ်ငံမြိုင်ဆွပြုတ်ဖြစ်တဲ့အတွက်ငံမြိုင်များများထည့်ရမှာဖြစ်ပါတယ်ရှင်စားမထည့်တော့ဘူးเนาะကျမတို့စားနဲ့လုံးပြီးပြီရေလေးခဏဆူအောင်ဆောင်ပါတယ်နည်းနည်းလေးပပပပဖြစ်လာတယ်ဆိုရင်တော့ကျမကသူ့တွေကိုပထမနည်းနည်းထားတဲ့ကြက်တောင်မန်လေးကိုထည့်လိုက်ပါတယ်ဒီထက်ပိုပြီးတော့ပွင့်ရင်လည်းရပါတယ်เนาะကျမကတစ်ဖက်မှာအလုပ်ရှိတဲ့အတွက်ကြောင့်လို့နည်းနည်းလေးပွက်တာနဲ့ကျမကြက်တောင်မန်လေးကိုကောက်ထည့်လိုက်တယ်ထည့်ပြီးတော့ဒီအိုးလေးနဲ့ပဲကျမအဖုံးလေးမှာ lock လေးကိုဖွင့်ပြီးတော့ကျမသူ့ကိုပေါင်းပါမယ်ပြောရမယ်ဆိုရင်တော့ပေါင်းတယ်ပြောရမှာပေါ့เนาะဒီအိုးကပေါင်းလို့လည်းရတယ်ပြုတ်လို့လည်းရတယ်ပြီးတော့သူ့ကိုနေတာရေလေးထည့်လိုက်တယ်ဒါ sauce ကျတော့မျိုးရှိမယ်ငြုပ်သီးစိမ့်ရှိမယ်နောက်ပြီးတော့ဒါကတော့ကျမတို့ကြံတကာခဲလို့ခေါ်တယ်အဲ့ထဲကိုကျမရတမုံလေးထည့်တယ်ပြီးရင်စားထည့်မယ်ဒါကအချင်းသွားလုံရန်အတွက်လိုအပ်တာဖြစ်ပါလိမ့်ရှင်ခွက်ထဲကဟာတွေကိုသွားချိတ်မဲ့ blender ထဲကိုကျမထည့်လိုက်တယ်နောက်ပြီးတော့ကျမကသူ့ထဲကိုတန်မြိုင်လေးထည့်မယ်ရေနှင်းငယ်ထည့်မယ်ပေါ့ရှင်ရေးနေရမှာကျမတို့ကအစားထိုးအဖြစ်စွပြုတ်ရေကြီးပဲလဲထည့်နိုင်သလိုရေနဲ့စွပြုတ်ရင်လည်းယော်ပြီးထည့်နိုင်တယ်ကျမကတော့ရေနဲ့စွပြုတ်ရင်လည်းယော်ပြီးထည့်လိုက်တယ်အဲ့တော့ကျမကတမိုင်လဲထည့်လိုက်တယ်ရေလဲထည့်လိုက်တယ်ဒါစွပြုတ်အိုးလေးကစုနေပြီမို့လို့ကျမရေလေးတွေအနေငယ်သွားယူလိုက်တယ်ပြီးတော့ဒီဟာကိုကျမရဲ့ sauce လေးတွေကိုထည့်မယ်ဒါဆိုရင် sauce ကအရသာရှိတဲ့ sauce လေးတစ်ခုကိုရရှိမှဖြစ်ပါတယ်ဒီစွပြုတ်ရေလေးကအရန်ကိုချိုးနေတဲ့စွပြုတ်ရေလေးဖြစ်ပါတယ်ရှင်ပြင်တော့အားရပါးရကြိုက်လိုက်ပါမိမိကနန်းနံမင်းကြိုက်တယ်ဆိုရင်တော့ဒီမှာနန်းနံမင်းလေးထည့်ပြီးတော့ကျမတို့ sauce ကိုပြုလုပ်နိုင်ပါတယ်ရှင်ရရှိလာတဲ့ sauce လေးတွေကငြုပ်သီးစိမ့်နဲ့ဆိုစိမ့်စိမ့်လေးရမယ်ငြုပ်သီးအနီလေးနဲ့ဆိုရင်အနီအောင်လေးရပါမယ်ရှင်အရသာလေးမိကြည့်ပါနော်စိတ်ကြိုက်ဖြစ်တဲ့ဆိုရင်တော့ကိုကဒီမှာစားတော့မို့အစင်းတင်မှာပဲအကယ်၍မိမိကစိတ်ကြိုက်မဟုတ်ဘူးအချင်းတို့ရင်ဘာညာစိတ်ကြိုက်ပါထပ်ထည့်လို့ရတယ်နောက်ခုကစီချက်လေးကိုလွယ်လွယ်လေးလုပ်ပါတယ်။အိုးရဲကိုစီမင်းများထည့်လိုက်ပါတယ်။ပြီးရင်တော့ကျက်သူမျိုးကိုများများလှီးပြီးတော့ကျမဒီမှာစီတက်ပါမယ်။ကျက်သူမျိုးစီတက်တဲ့အခါမှာခေါက်ဆွဲစီချက်လုံးမှာဖြစ်တဲ့တွေ့ကျမတို့ကဒီမှာစနင်းထည့်စရာမလိုဘူးရှင်။ကျက်သူမျိုးလေးတွေကိုနည်းနည်းလေးရဲတဲ့အနေအထားရောက်တဲ့အထိတော့ကျမတို့စီတက်ရမှာဖြစ်ပါတယ်ရှင်။ကျက်သမီးလေးတွေကအယောင်လေးတွေပြောင်းလာတယ်ဆိုရင်တော့တစ်ဖက်ကိုဖယ်ထားလိုက်ပါနောက်တစ်ခုကကြတော့ခေါက်ဆွဲပြုတ်ပါမယ်အိုးရဲကိုကျွန်မစီနေနေထည့်ပါတယ်စီချက်နေရန်အတွက်ပထမကျွန်မစီတက်ထားတဲ့ကျက်သမီးရဲ့စီရဲကိုထည့်လိုက်တယ်နောက်ပြီးတော့ပန်းငမြားရဲ့အကြည့်ထည့်တယ်သမင်းစားစွန်းနဲ့နှစ်စွန်းစာကျွန်မထည့်လိုက်ပါတယ်မိမိရဲ့ခေါက်ဆွဲနဲ့မြတ်ပုံမူတည်ပြီးတော့ချိန်ဆပြီးထည့်နိုင်ပါတယ်ရှင်နောက်တစ်ခုကကြတော့သူ့တဲကိုကျမကအရသာမုံထည့်ပါတယ်အရသာမုံကစက်သားမုံသမုံဝက်သားမုံကိုအစင်ပြားကိုထည့်နိုင်ပါတယ်နောက်တစ်ခုကပင်ငမြိုင်အပြင်နည်းနည်းပဲထည့်ပါတယ်သူကများရင်စာမကောင်းရှင်တကယ်ကိုနည်းနည်းလေးပါရေစိုးအိုးလေးကလည်းစူနေပြီမို့လို့ခေါက်ဆွဲလေးတွေကိုထည့်ပြီးတော့ပြုတ်ပါတယ်ခေါက်ဆွဲပြီးတဲ့ဒေါ်မုံမုံရင်ကျေးဇူးများကြီးတင်ပါတယ်နော်ကျမမမရင်းတဲ့ခေါက်ဆွဲတွေ
တော့အုံနုခောက်ဆွဲချက်စားဖို့ပေးတာပါဒါပေမဲ့ကျွန်မအုံနုခောက်ဆွဲချက်စားရမှာမဟုတ်ဘူးစီကျဲလေးလုံးစားပါတယ်ရှင်ခောက်ဆွဲလေးတွေလည်းပြောင်းလာပြီဆိုရင်တော့ကျွန်မတို့ကရေပူတွေကိုသုံးမဲ့ရေအေးလေးနဲ့ခိတခဏဆေးလိုက်ပါမယ်ရှင်နည်းနည်းလေးပေါ့နော်အကြာကြီးတော့မလိုပါဘူးခိတခဏဆေးလိုက်ပါတယ်ဆေးပြီးတော့ရေလေးတွေကိုစစ်လိုက်ပါခပုတ်ပုတ်ဆိုပြီးရိုက်လိုက်ပါပြီးရင်တော့ဒီခောက်ဆွဲကအသုံးပြုရန်အဆင်သင့်ဖြစ်ပါပြီရေကုန်အောင်တော့ကျွန်မတို့စေးချရပါတယ်ရှင်ရေကုန်အောင်ဆေးချပြီးတဲ့ခောက်ဆဲကိုဇလုံးလေးကိုကျွန်မထည့်လိုက်တယ်။ပြီးတော့ရင်တော့ကျွန်မပထမထည့်တိုင်းဒစာပလာရင်းနဲ့အာရပါရရောမွေလိုက်ပါ။စားကျင်စရာလေးနော်။ခောက်ဆဲလေးအရန်ကိုမိုင်နေတယ်ရှင့်။ခောက်ဆဲလေးနေနေပြီးပြီဆိုရင်တော့ကျွန်မရဲ့စွပြုတ်အိုးလေးတော့ကြည့်ပါမယ်။ကျွန်မရဲ့ဇက်တောင်မန်ငမရဲ့စွပြုတ်အိုးလေးပါ။ဇက်တောင်မန်ငမရဲ့စွပြုတ်အိုးလေးကလည်းအရန်ကိုစားကျင်စပယ်မှွှေးချိုင်နေပါပြီရှင့်။ခေါက်ဆွဲကတော့နေရင်းနဲ့နှစ်ပင်သုံးပင်လောက်ပါဇက်ထဲကိုထည့်ထည့်ပြီးမိပါတယ်ဒါကတော့ကြက်တောင်မန်လေးရဲ့နူးဤနေပြီရှင့်အဲ့တော့ကကျမကဒီမှာကိုကြိုက်တဲ့ဇလုံးလေးကိုထည့်ကြိုက်နေတက်တယ်ဆိုရင်တော့ဘောကနန်းနမင်းဖြူပါမကြိုက်ရင်လည်းမဖြူရပါတယ်ကျမကတော့နန်းနမင်းလေးတွေလိုက်ညှက်လိုက်တယ်ပြီးသွားတဲ့ခါဒီဆော့စ်လေးနဲ့ကြက်တောင်မန်ဆုပ်လေးနဲ့စာမဖြစ်ပါတယ်ကြက်တောင်မန်ဆုပ်ဆိုတော့ကျမအရေးလေးနည်းနည်းလေးထည့်မယ်အဲ့တော့ကြက်တောင်မန်ပေါ်နဲ့ရေလေးတွေလိုက်ပြီးတော့ဖြူလိုက်ပါတယ်ရှင်စားကျင်တဲ့လူအလုံးကျမနဲ့အတူလာစားနိုင်ပါလေရှင်စားကြပါအောင်ဆွေးနေလူဝတီနားမှာတော်ရတယ်ပြန်ရခောက်ဆွေအရလာရဲ့ရှယ်ပဲခင်ညိုလည်းမင်းကြည့်အောင်မင်းများကျဆုပ်ပြောအာရှယ်ဟိုင်းဆိုင်ဆိုရဲနော်လာပါလူအီးရတဖက်ကန်းအောင်ရောက်လာအာလူအီးရတဖက်ကန်းလာဟာတက်တော့မယ်ဘုရားကျမဒီညရေမစားThank you, bye.